တင်ဆက်ပေးမယ့်နိုင်ငံတကာသတင်းအကြောင်းအရာကတော့ဒါတောင်ကိုရီးယားနိုင်ငံနဲ့သက်ဆိုင်တဲ့သတင်းအကြောင်းအရာပေါ့ဒါကတော့ဒီစစ်ရေးလေးကျင်းမှုအတွက်ကိုစစ်သားဒီတထောင်ခွဲကိုတောင်ကိုရီးယားကိုအမေရိကန်ကလွှတ်မယ်ဆိုတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်လာမယ့်လမှာတောင်ကိုရီးယားမှာပြုတ်လုသွားမဲ့စစ်ရေးလေးကျင်းမှုမှာဆိုရင်တပ်သားဒီတထောင်ခွဲကိုဆေးလွတ်သွားဖို့အတွက်အမေရိကန်ကစီစဉ်နေရဆိုပြီးတော့တောင်ကိုရီးယားယွန်ဟက်သတင်းဌာနကနေပြီးတော့သတင်းဖော်ပြလိုက်ပါတယ်ဒီတက်တာပမာဏဟာဆိုလို့ရှိရင်ပုံမှန်ဆေးလွတ်ဖို့စီစဉ်ထားတဲ့ဒီအရေးအတွက်ထက်ကို40နီးပါးအထိတိုးမြင့်လိုက်တယ်ဆိုပြီးတော့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဖြစ်တဲ့ဟန်မင်ဝူးရဲ့ပြောပြချက်ကိုဒါကိုးကားပြီးတော့ယွန်ဟက်ကနေပြီးတော့သတင်းဖော်ပြလိုက်တာလည်းဖြစ်ပါတယ်ရှင့်ဟုတ်ပါတယ် Key Resource လို့ခေါ်တဲ့ဒီစီရေးလေ့ကျင့်မှုမှာပါဝင်မဲ့တောင်ကိုရီးယားစစ်သားအရေးအတွက်ကိုလည်းတိုးသွားမယ်ဆိုပြီးတော့ဟန်မင်ဂူးကနေပြောခဲ့ပါတယ်ဒီစီးရေးလေ့ကျင့်မှုကိုတော့ပြီးခဲ့တဲ့နှစ်တုန်းကပြုလုပ်ခဲ့တဲ့အချိန်မှာဆိုရင်အမေရိကန်စစ်သား3,900ကျော်ပါဝင်ခဲ့ပြီးတော့10ရက်ကြာပြုလုပ်ခဲ့တာပါအမေရိကန်နဲ့တောင်ကိုရီးယားတို့ကတော့ပူးတွဲစီးရေးလေ့ကျင့်မှုကိုမကြာခဏဆိုသလိုပြုလုပ်နေတာဖြစ်ပြီးတော့ USS North Carolina ရေငုပ်သင်္ဘောကတော့တောင်ကိုရီးယားရေတပ်နဲ့ပူးတွဲစီးရေးလေ့ကျင့်မှုအတွက်ဘူဆန်စိတ်ကန်းကိုပြီးခဲ့တဲ့တနင်္လာနေ့တုန်းကရောက်ရှိခဲ့တာဖြစ်ပါတယ်ဟုတ်ပါရဲ့ဒီ February 18ရက်နေ့ကဆိုလို့ရှင်လေဒီ American ရဲ့ Radar ပျောက်ဒီ F-22 Radar တိုက်လေယာဉ်တွေဟာဆိုလို့ရှင်ရင်ဒီတောင်ကိုရီးယားစိုးမျိုးနာကဒီ American လေတပ်စခန်းကိုရောက်ရှိနေရလဲဖြစ်ပါတယ်ဒါတွေအပြင်ဒီတရုတ်နိုင်ငံကကန့်ကွက်တာတွေရှိနေပေမဲ့လေ American ရဲ့ဒီဒုံးကြီးကာကွယ်စနစ်ဒီစနစ်ကိုဆိုလို့ရှင်တက်ဆင်သွားဖို့အတွက်တောင်ကိုရီးယားနဲ့ American တို့ကလက်ရှိမှာဆွေးနွေးနေကြလဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒါကတော့စီးရီးလေးကျင်းမှုအတွက်စစ်သား1,000ခွဲတောင်ကိုရီးယားကိုအမေရိကန်လွှတ်မယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်